Tenoa Biora, Rogoba, Java, Nabio, Tati doesn't be lunar. Jola, Google, Mama, Pibiru. Hey, go. Senado, Media, they did a young Bob. I'll bring that they did a young Bob, she's an anti sheep. Tell Tango more, time Biora. Material, just a million I know. At the shooting after Silaji Boga Mino, little Yasu say you want. I'm the Tachini. When I show you a Giro, you're a very gone away. Now, who nobody says, who am I eating beer like at all? Hope you went nearly a melon to shoot my judge, $8. The Chinian show you Sulaka. Now, era Baba Mauno. Now, Town Nerumas with the Chini Guaria. Town Nemaranga. They don't pocket them. Pramarusa ye, Sabo, Pramarusa ye, Zagua. They don't pocket them. To get a pop bigger. So bigger, I don't want to get out soon. I want to do that job. Town Nemarino. Thomas made gates of step, Bua for it. I'm nearly pure, by a woman. So pure among them. Sabi hobby over by a little bit too many days. Now, do that and Menu never young Pajama Bama. Take your limit. Now, some years I shall be over. And I may think your limit. Well, you should not expect too much for that. I mean, I take your limit. Not here any go. I'm a one. Tom Buaji, who was a Mengage go. Down Sangamini the car. Along I'm a but they know no, they know no, the way to Algona, no, Mamma, I don't want Sangamini the car, or think the evil gone. I know the name I don't know. To a big gas of Wahoo, Nangay Maribo, who was convict over it. Yazumu Manjari connected by door by the air. No, they don't know who go Belusino. What house? Alagomana, no one knows. I got to go part out. I don't see Mamma Gamu, tell Mamma Gamu, I don't the corner the Miabe. No, dear beggar by night. No, he was at the Baru. I know, you are the city, but it's so. No, I don't my baby Nashi is on a money. Townema. We know national the chain. That goes you like Jabuari. And a blue year on my money. Nama, and a family Rivia. I see a boozy, you like Yano. I mean, I'm a me, Udraini, way young, and Tupa, way Jim, you like Yano. Tansuri, Tanay, Wayagano, Chimaki, Kajama, Puelo, Malamanga, Moare, Sari, Jurai Town, a town namely, Setting Walia, Moga, Yove, Makambayari, or Tawari. Kanama e chama pia babi asam ani siman boji dukai ne sit down ne thong sakam do sam ye thawa o pyo ro me yin yin ga ni pe law ne min lo lekho su ti mani ne ba ma le ma ti to lo me ba ayin no me ho Bama moving Gapata, Piora, Piolo Piora. Oh, you know, Agia, take water and barrel to the outside. See a Kajatua, Agia to Alma, Toja and the sweet hair to Aro, to Mili Beyoka, and the Kani guy like sweet hair to like, he like to see Araki, but that won't carry. Launa Baji, but why? Low Nelsa. I don't know, they say it. Go to Tamasa, my boy, go away, go in. Elamame.
吹三六把送啊，哎，哪个买哪个买，我就记都可能话大楼进啊，比楼进这个大楼里不是太我没拆了，比如嘛，看那他们啥比大楼不是太变我，而且哎呀有地带过过的，哎嘛这来的看着，我这吹三六把说，哎拉比哈，拉，我这拉的说，我哎我这个不得，你们拉我一说嘛哈。ကိုယ်ဒီလာဝဆုံးမပဲဒီမှာ9ရောက်နေဟာဘယ်ရတော့တော့ဒီမှာလေးငါပြောဟာဘယ်ရတော့လို့ဆိုတယ်ဆိုတကားကြတဲ့တန်ကြည့်ပါလေဒီမှာငါဒီမှာရှက်နေမမြင်ဘူးလားဆိုဘယ်ရရောက်တော့မမြင်လို့မလို့မပြောတော့ဘယ်ရသုတ်လို့ဆိုကြတော့အဲ့မှာနင်ငါ့ကိုတပည့်မမြင်ဘူးလားမမြင်ဘူးလေဒါကြောင့်မလို့ပြောတာပေါ့တယ်ဘယ်ရပြောတာပါညာအဲ့ဒီမှာဓလုံးကိုခရနေတော့ရုပ်တယ်အောင်ပြီသူဒရင်မောက်ကနေခုံထွက်တယ်အောက်ပေါ်ဝါတို့ပဲကြတော့မှပေစင်းစို့နေ့ငါမြင်လားတောင်းမြကလည်းမင်းတို့လက်ခုပ်ကြည့်တာငါ့ကိုအဲ့ပေါက်ဆုံးဗျာပြီးလည်းပြီးတော့ပေစင်းစို့မြင်လားပဲဆိုဟုတ်တယ်အလိုလိုမှမင်းတို့လက်ခုပ်တီးလို့ရှိရင်အစိုးရလည်းသိမကြိုက်ဘူး။ဘာမှညာမှမသိဘူး။အစိုးရဆိုတာအစပဲယူတာ။ဘာတော့အဲ့တော့မင်းတို့ခေါင်းကချီဦးကျပြောသွားတယ်။အကြည့်တော့ပြောသွားတယ်။ဒီစရာတွေသိကောင်းပါတယ်။နော်။ဒါမှအောင်သိကမောစရာပြောတော့လောကကြီးမှာရည်စရာရဲ့နောက်ကမောတာပါလိမ့်ရှိတယ်။နားလည်တယ်နော်။သုတ်တန်ဒေသနာကိုအဘိဓမ္မာနဲ့အဆုံးသရတယ်ဆိုလို့ပေါ့။အဲ့ဒါကြောင့်မလို့ဒကာဓမ္မတို့ရင်နိဗ္ဗာန်တို့ရန်နေတယ်လည်းကြားတယ်ဝိဒီနေ့ကဘုန်းကြီးတစ်ပါးရှိတယ်။ငါလည်းနောက်လည်းကြောက်ရသေးတယ်တန်မြခုနကပြောတဲ့ဟောပေါ့ရန်တဲ့တန်ခေါ်တာပေါ့အဲဘုန်းကြီးတစ်ပါးရန်တဲ့ဟောတခါကြီးတော့ကတော့စောင့်နေကြတယ်တော့ဘာမှလည်းလို့မရဘူးတော့ဒီချမ်းအဲ့တော့စင်မောနေချမ်းတန်မြကြီးမှလည်းတဝဲလေလေဟောတန်မြကြီးမှလည်းတဝဲလေလေဘုရားကြီးရဲ့ခမည်းလဲကျုပ်ရောက်ခမဖြစ်ခဲ့ဘူးလားပဲကျုပ်လဲခမည်းသမဲဖြစ်ခဲ့ဘူးလားပဲသူကပြေးတော့မပါဘူးဒီကညာကွာငါပေါက်တက်ခဲ့ရဒီလျှောက်ပြောလို့စားဆရာစားတော့ကြွကြတယ်ကွာငါကျောင်းဆရာလည်းလုပ်ခဲ့သေးတယ်အဲ့ဘုန်းကြီးတွေကြောင်းလည်းသိတယ်စစ်တဲ့ကတူမှလည်းလုပ်ခဲ့သေးတယ်ဆိုတာငါအဲ့ရဲကတော်ဆုံးနေတယ်အဲ့ပါစစ်ဖို့ဆိုတဲ့ဥစ္စာလည်းပါဘုန်းကြီးများလူဆက်လာလို့ရှိရင်ညာဘက်တင်ရနာဘယ်ဘက်မရမ်းဘူးဟောဆိုလက်ဆက်ဂျိုင်းလေးကညှက်ထတာအကျစ်ပါအဲ့စစ်ဖို့များလည်းဒီလိုလမ်းလျှောက်လို့ရှိရင်စစ်ဖို့လူတွေများလမ်းလျှောက်လို့ညာဘက်ကဒီလိုသွားတာဘယ်ဘက်ကသိမရဘူးဘာလို့ဆို6လုံးမျိုးဆုံးလွယ်တာအကျင့်ပါနေတာခါမှာတော့မိပြောင်းတော့မရှိတော့ဘူးအဲ့လိုပေါ့နော်ဘုန်းကြီးပြည်ရစုပြီးရုပ်သိမ်းထောင်တယ်ကြောက်နောက်လည်းကြောက်တရားတွေရုပ်သိမ်းထောင်တော့အပြူလိုထွက်လာအပြူလိုထွက်လာခါကျစင်တိုင်တယ်လို့ခေါ်တယ်မင်္ဂလာရေမတော်မနိုင်လေအဲ့ဒါဘုန်းကြီး3ဝါလောက်ရတယ်ဘုန်းကြီးကစင်တော့ထွက်လာတဲ့ခါကျစင်တိုင်လိုက်တယ်မင်္ဂလာရေမတော်မနိုင်ဟာဘာတော့ဒါနဲ့အပြူတော်များများဝင်ဒါနဲ့မြင်းကြီးလောက်တည်ကြတော့ရှင်းမပါဘူးအတန်မပါဘူးဝင်းကြီးတွေထွက်လာတော့4-5ဝါလောက်ရတယ်ဘုန်းကြီးတို့တွေဝင်စကားပြောတယ်ဝင်းမင်းတို့တနေ့တရားပဲနှုတ်များစီသမားလည်းဝင်းမင်းတရားနှထုံးမှသည်3တုံးမှသည်4တုံးခန့်စီမှလည်းဝင်းမင်းဟာဘာတော့ဟာ
ဝင်နေမြန်ဝင်နောက်ကြတော့မင်းသားမင်းသမီး2ပါးသာထွက်လာတယ်6ဝါ9ဝါလည်းရတဲ့ဘုန်းကြီးတွေက2ပါးသာသိချင်းဆိုမမလည်းသိချလိုက်ပါတဲ့အာယုံမမလေးတစ်ချက်လိုက်ပါတဲ့အာယုရွှေမြင်းမိုးတောင်လုံးတုံးမှပါလို့တခုံးလေးဒီတုံးမှပါလို့တခုံးအဲ့လိုဖြစ်လွယ်မင်းတို့သိခဏနားထောင်ကြငါမှကြောင်းချအကျင့်ပါစစ်တဲ့ကလေးမလုပ်ဘူးစစ်ဖို့အကျင့်လဲပါနှစ်ခုတော့တစ်ခုမှမကောင်းဘူးအဲ့မှာစိတ်ဘုံနဲ့ကျောင်းဆရာမနဲ့ရားတော့မိမကိုစိတ်ဘုံပြောတယ်ခမင်းသားမယ်အားလုံးအသိပြင်ဂရိပုမိမလည်းအားလုံးအသိပြင်လာစားနိုင်ပြီမလို့အောင်မကြသည်နဲ့ငါအိမ်သားတဲ့မဲ့ရေတို့ဆက်ကိုတို့အသိမြင်တာအသိမြင်သတင်းပို့မိမလည်းအိမ်မလားဒါပြီးအိမ်သားတဲ့နိုင်ပြီနောက်ကိုအိမ်သားတဲ့ချက်လည်းချောင်းထောင်ထားလိုက်ပါတော့အဲ့တော့ဒီစရာပြောတယ်မောစရာလေးပါမယ်ဆိုပြောကြတယ်နော်တို့နည်းနည်းပိုင်းကပြောအောင်ကြီးကြမောကြပြောပါပေါ့နော်ငါဘဝကိုလည်းငါပြောပါပြန်ပြောပြပါဒါမှပြောစရာပါစရာဘွားတော့မဟုတ်ဘူးမင်းတို့ပြန်ပြပါအဲ့ဒီမှာထောင်ထဲမှာရောက်ခဲ့တဲ့ဥစ္စာတို့တိုင်းပြည်ကအင်မတန်ကိုကြောတော်ပါလုပ်ကြတယ်ဒါကြောင့်မလို့တိုင်းပြည်ကလွတ်လပ်ရတဲ့ခါကျတော့ကမှုစုတို့နဲ့ဟိုဝါဒလို့ဒီဝါဒလို့နဲ့ပညာတပိုင်းတစ်သက်နဲ့ထင်ရဆိုင်ရတဲ့လူငယ်တွေရဲ့လက်ထက်ကိုရောက်ကြတယ်လွတ်လပ်ရငါလည်းငါပဲတခါကျအစိုးရတိတ်မကြိုက်ဘူးကွာငါဘုံမငါမကြိုက်တာမဟုတ်ငါပြောတာဒီအစိုးရကိုစောကားရမို့ဖြစ်သွားတာကြီးပြောတဲ့ခါကျသူတို့ကလည်းတိတ်မကြိုက်ဘူးပေါ့ကွာဟိုဘာလဲဆိုတော့တကြီးတယောက်နဲ့အဲ့ဒီမှာအယူမတယောက်ကိုတကြီးရဲ့ဘာလုပ်တယ်မသိပါဘူးကလေးရရောကလေးရတော့အဲ့အယူမကိုနိကလေးသူနဲ့ရတကြီးနဲ့တော့ကြားတော့ဟိုကဝိုင်းရိုက်တရားဝိုင်းရိုက်တော့အဲ့ဒီတကြီးထွေးတယ်ရိုက်တော့နောက်ကြတော့နိကလေးဘယ်သူနဲ့ရပြောချင်မှုတော့ပြောစမှာဘယ်သူနဲ့ရပြောချင်မှုလို့ဘာလို့မလဲတော့တော်ရွာမှန်တာပြောရိုက်တယ်တော့ဟုတ်လားငါပြောမိတာကွာတကယ်ပါမကွေးခေါ်ပြောမှမပြောခဲ့တယ်ဆိုတာစင်ကာပူက1965ခုနှစ်မှာလွတ်လပ်ရေးရတယ်အဲ့မှာလီကွမ်ယူကအဲ့မှာဝင်းကြီးရုပ်ပေါ့လီကွမ်ယူကရင်းငယ်လေးနဲ့ပြောတာကျွန်တော်တို့ကလာမယ့်အနှစ်20မှာဗမာပြည်ကိုပြီးအောင်ကြိုးစားမယ်ပြောတော့ပြောထားလိုက်ပါတော့အဲ့ဒါသူတိုင်းထားတယ်ပေါ့ငါပြောတယ်ကျုပ်တို့ကစင်ကာပူကအိန္ဒိယနိုင်ငံမို့လားလို့အာနာတယ်သူတို့ဗမာဆိုအာနာရတော့သူမိအောင်လို့ရှင်းပေးလိုက်ပါတယ်အဲ့ဒါလေးပြောရတယ်ဗျာမှန်တာပြောလို့ဆိုပြီးငါဟောပြောပဲပြိတ်ပြတယ်တို့ရွာမှန်တာပြောရိုက်တယ်တော်တကယ်ပြောတာပါခုစင်ကာပူတနေ့ရပဲပြန်လာခဲ့တာချူးညိုလို့ပြီးပါတယ်ဟိုမှာ3ပတ်လောက်ကြာတာငါတားလဲအဲ့ဒီမှာရှိနေတော့နေပေါင်းဆန်နေလိုက်တယ်ဗျာပထမတော့နေဖို့မဟုတ်ပါဘူးအဲ့ဒါဘာလို့ဆိုငါတားရလဲအဲ့ဒီရောက်ကစင်ကာပူငါပို့လိုက်ရတဲ့ဥစ္စာလဲအရေးကင်းတော့တယ်မှာသူကဒီကောင်သွားပြီးခဲနဲ့ပေါက်ထားဘူး
ဒီကောင်စားပါတီကောင်စီကိုပြောတာပြီးလဲပြီးရောထွက်လာတဲ့ခါကျတော့ထောင်ကိုလာကြပါမင်းဖြေလဲအောင်မဟုတ်ပါဘူးသွားကွာဆိုမရှိပဲပက်ဆံလေးတွေပဲဟိုမှာစင်ကာပူမှာရောက်လာမချမ်းသာပါဘူးဒီလိုပဲလုံးနဲ့ပက်ဆံနေပါမဆိုးပါဘူးသူ့ဟာနဲ့သူစားနေတာပေါ့ထားပါတော့ငါလည်းပေါက်တက်ကြရည်ချောက်ပြောတယ်ကွာကထောက်တော့ဆက်ပြောကောင်းအောင်ပြောအောင်မယ်ငါဖေကတခင်ကြီးမောင်နဲ့တခင်ခင်မောင်ဦးရဲ့ခင်ကြီးမောင်ဆိုတာ2ယောက်တောင်းကြီးမှာသူတို့2ယောက်ထဲနဲ့ဒုံမှာပြုံးထောင်တာနော်အဲ့တော့ငါဖေကအတွင်းဥက္ကဋ္ဌတခင်ခင်မောင်အတွင်းမှုကောင်းရမယ်လို့မရှိဘူးတခင်နဲ့အတူတူတော့2ယောက်ပဲတခင်နဲ့အတူတူရတယ်အဲ့မှနေတော့ငါ့ကိုတယောက်ကရှိသေးတယ်ဘယ်သူလဲဆိုသခင်မတောင်းမှာကြောက်နေပြီအကိုဝင်းတော်တယ်သခင်မတောင်းကအဲ့မှာတောင်ကြီးတောင်ပနာလေးစီမှာဝက်ကတိဆိုရွာရှိတယ်အဲ့ဒီမှာဘုန်းကြီးပါလည်းရှိတယ်အဲ့သခင်မတောင်းကလည်းအဲ့ဒီမှာအမျိုးသမီးတယောက်ကဘိုးတော်အင်္ဂလိပ်ပေါ့အင်္ဂလိပ်ဆိုမဲ့ဟိုစုဖို့တွေပါတယ်မဟုတ်ပေါ့အမှန်ကတကယ်ကိုဟောပါတိတော်ပဲအရာရှိပါသူကဘိုးကသခင်ကဘယ်လိုပြောတယ်ဘာညာဆိုသိစမယ်လေသခင်ကဘယ်လိုပြောတယ်ဘာညာသခင်ဘာကြောင့်ဆိုအခုအခပိုက်ဆံပေးထားတဲ့အတော့သခင်ပိုက်ဆံယူပြီးအမှုထောင်းတဲ့ကောင်ကဘယင်ကန်းကနေစပြီးပြာတာအထိအစေကံသူတို့တွေအားလုံးအစေကံဒါကြောင့်သခင်မတော်ဟာသူ့ဒီမနေတော့ပြီးတော့ရမှမင်းတို့ကလည်းသေချစ်တို့ငါသိတာပဲဆိုအဲ့ပေါက်ကလာမလို့နဲ့နှောက်ပေးနေတာမင်းတို့ကောင်းနေငါလာတော့ဘယ်လိုကောင်းနေမှလဲငါကြောက်လာပြီမင်းတို့မြောက်ဥက္ကလာတပြေးနဲ့မင်းတို့လို့တိုင်ဟိုရွာသားကြီးကလည်းနေရကြီးတယ်အဲ့လိုလုပ်တဲ့ခါကျတော့မှသခင်အဲ့ဒီမှာ YMBA ရှိအောင်ဆက်သွားတဲ့ခါကျတော့လက်အုပ်ရှိသေးမလို့ဘာကြောင့်လဲဆိုလို့ရတနာသုံးပါးမှပါလက်အုပ်ရှိသေးမလို့အဲ့တော့ကအင်္ဂလိပ်ပြည်အရေးပိုက်ပါကြမျိုးတော့မှဟုတ်ပါကျွန်တော်တို့အဲ့လိုလုပ်တဲ့အချိန်မှာလက်အုပ်ရှိသေးမလို့ဒါပြည့်ဆရာတွေပဲလုပ်အောင်လဲဆရာတွေကိုပြောလို့ရှိရင်ဂျိုသေးစာနဲ့လက်ပိုက်ပြီးပြောဟာမင်းအဲ့လိုလုပ်တာအဲ့ဒီမှာဟင်္ဒရာမှာငါပြောလိုက်တဲ့စကားနည်းနည်းလက်လွန်သွားတယ်ပါဇက်လွန်တော့တာပေါ့လက်လွန်တာမဟုတ်ပါဇက်လွန်အဲ့တော့ကျွတ်သူဟာလို့အဲ့လိုထီအောင်လက်အုပ်ချီတဲ့ဥစ္စာဖြုတ်ခဲ့တဲ့တိုက်ပြီလို့သခင်ဆိုတဲ့နာမည်နဲ့လုပ်ခဲ့တဲ့တိုက်ပြီလက်အုပ်ချီစရာမလိုဘူးဆိုတဲ့တိုက်ပြီအဲ့လိုလူမျိုးတွေရဲ့တိုက်ပြီကအခုလွတ်လပ်ရေးရမလို့အနှစ်30လောက်ရှိတဲ့ခါမှာလူမြင်ချီခိုးခြင်းတွေပြောကြတာမိကိုပိတ်ကြည့်ရောဒီမိပိတ်ကြတာတကယ်ကငါဒီတိုင်းပဲကြောင်တောင်ထိုင်းရတယ်အဲ့မှာအခမ်းအနားမှုကောက်လဲကုန်းနဲ့ပြက်လာဆရာကြီးများလုံးနေများလို့အေးငါရှုပ်မယ်ကွာလို့မိပြန်ဖွင့်လိုက်တယ်မဟုတ်တာမနာပြောရိုက်တယ်တော်ဆိုလို့တို့ကမနာပြောရိုက်တယ်တော့ဟုတ်လားတို့ရောမနာပြောရိုက်တယ်ဟုတ်ငါတကယ်ပြောတာပါကိုယ်စိတ်ကိုမနဲ့ရှိရမှာပေါ့မဟုတ်လားဘာလို့လက်ဥချရမှာအားနာပါလေဒါမှပြောမှာအဲ့တော့ပြန်ပြောမယ်ငါလည်းပဲဒီပြောချင်တာတွေလျှောက်ပြောမှာနော်ပြီးတော့မှဝိုင်းနာပြောတဲ့ခါကျမှအချုပ်ကိုရောက်လာလိမ့်မယ်ကိုယ်စားဘာမှကိုမသိငါပြောနေတာဘာမှမသိသေးဘူးဘာဥဒေမှကိုမင်းတို့မသိသေးဘူးဟုတ်တယ်မလားဟုတ်တယ်ငါလည်းမသိသေးဘူးတွေ့ရကြုံရတွေ့ရလျှောက်ပြောသွားမှာအဲ့ဒါနဲ့ကွာပြောအောင်မလားငါအဖေကအင်္ဂလိပ်ရောက်မထားဘူးကျွန်းစားဗမာကျောင်းပဲထားတယ်
သိမှလဲကလေးတယောက်လေ9တန်း6တန်းလေအသက်9နှစ်10နှစ်လေဟုတ်လားမူလာတန်းကတော့ထားလိုက်တော့ပြီးပြီထားလိုက်တဲ့ခါကျဗမာရောက်မယ်အင်္ဂလိပ်စာသင်မပြီးဘူးသင်တယ်တပတ်မှတစ်ခါတော့သင်မင်းမတက်လေရတယ်ဘာတက်လို့ဆို ABCD ရတယ်နောက်တစ်ခါ laser တွေပါလိမ့်ရတယ် CAT ကကြောက်ကြွဝင်ခဲ့ဆိုဘယ်စိတ်ပေါ့ဒါလေးတော့ရတယ်ဒူးတို့ dust ဆိုမသိဘူးဟုတ်လားဒူး dust မင်းတို့နားလေဘယ်နေရာမှာ dust တော့ဘယ်နေရာမှာဒူးဘယ်နေရာမှာ dick မင်းတို့ငါမသိဘူးအဲ့မှာစစ်ဖြစ်သွားတာကောင်လေးတွေကပြောကောင်လေးတွေသေချာမှတ်တာမင်းတို့အဓိကထားပြောမှာငါ့ကိုဘာပြောလဲဆိုတော့ငါမဟာဝိဇ္ဇာကွာငါဒီ decision position 1ဟိုရှိခေတ်ကဆိုရွှေစိတ်ပေါ့ဒါပေမဲ့ဒီပြည့်ရရွှေကမရှိတော့ဘူးအဲ့တော့ရွှေစိတ်တောင်မရလိုက်ဘူးအဲ့လိုရောက်ခဲ့တာအခုဒီရက်စီမှာရောက်သွားပြီဆရာတပည့်တွေဘာမပြောဘူးဘာခွင့်ရမှမတောင်းဘူးအဲ့ခုဝေကြီးတွေပါတပည့်တွေပါနောက်ထားဒါကြွားလို့ဖြစ်အဲ့ဒီမှာနေတဲ့ခါကျတော့အဲ့လောက်ကြောင်စစ်တဲ့ကသူရောဘာလို့ငါနောက်စာရေးဆရာဖြစ်လာတယ်ပေါ့ကွာအောင်တင်းဘာညာပြလာတာအဲ့ဒီမှာဘွဲရသွားတဲ့ကောင်လေးတွေကငါ့ကိုဘာပြောလဲဆရာတို့ကခေတ်ကောင်းကိုပြီးခဲ့တာကိုတဲ့နားထားကြီးမနေနဲ့ဒီဇာရဲ့နောက်ကမောစရာပါလာလိမ့်မယ်ခေတ်ကောင်းကိုမပြီးခဲ့လို့ငါ့ကိုပြောရင်တော့ဟုတ်ပါတယ်ဆရာတက်ကတူခေတ်ကောင်းပြီးတယ်ပေါ့မင်းခေတ်ပြတ်တာကြုံမှုလားလို့မင်းလေခေတ်ပြတ်တာကြုံမှုလို့လားမင်းတို့ကိုမကြုံဘူးအင်းလေးအပြေဂျပန်အဝင်ဂျပန်အပြေအင်းလေးဝင်ဘုံလေးချလိုက်တယ်ဆိုလို့ဆိုတာမင်းတို့ကဘုံချတဲ့သတ္တနာပြည့်တယ်ဆိုတာမင်းတို့ကရုပ်ရှင်နဲ့တွေ့ဘူးလားငါထွက်ပြေးကြရတာကွာဟုတ်တယ်ကိုယ်ရှိမှလည်းသတ္တမှပြီးတော့ရှေ့တွေသေးသွားတဲ့ကောင်စောလေးဆွဲကောင်ဘုံကြီးပေါ်မှာတက်တယ်ကြလို့မလို့ဘုံကြီးတက်တယ်ကြလေဆိုအလောင်းရှာမရဘူးကြိုလို့မရဘူးမင်းကြုံမှုသလားလို့ပြာဘုံกว่าပြေးပြီးတော့မှတောကနေပြန်လာတဲ့ခါကျပြာဘုံပဲတွေ့တာကိုယ့်အိမ်နေရာမမှတ်ဘူးတကယ်ပြောတာမင်းအကုန်လုံးတလင်းတောင်ကြီးပြာဘုံကြီးဖြစ်သွားတဲ့ခါကျကိုယ့်အိမ်နေရာမမှတ်ဘူးတော့မင်းတကယ်ပြောတာအဲ့တော့ဟိုတစ်ပင်ကတို့အိမ်ကြီးအဲ့ဒါဘယ်နဲ့နေကြရတာငါအဲ့ဒါသူ့ပြောတာအဲ့ဒီမှာမှဖြစ်ပြပြီဆိုရင်ပထမဆုံးစပိတ်တာအကြောင်းပေါ့နောက်ဆုံးမှပိတ်တာရဲစခန်းဟုတ်လားဘာဒီကောင်နဲ့လဲစွတ်လက်ခုပ်တီးနေဘာမှလည်းမသိဘူးနဲ့ရဲစခန်းပိတ်တာသဘောကျနေတာမသိဘူးဘယ်လိုကောင်းနေတော့ဒီမြောက်လာကောင်နဲ့သိချစ်ပါတယ်ကွာငါပြောရတယ်ဆိုအကုန်လုံးငြိမ်းသွားလို့ပြန်ဖွင့်လို့ရှိရင်ပထမဆုံးစဖွင့်တာရဲစခန်းနောက်ဆုံးမှဖွင့်တာအကြောင်းဘယ်အကြောင်းလဲသိလားမူလနာကြောင့်ပဲကလေးတွေဒါပဲမလွတ်ဘူးဘယ်ချိန်ဘုံဆောင်မှမသိဘူးဘယ်ချိန်ဆက်စပ်ပြေးမှမသိပဲနဲ့အဲ့ဒီချိန်မှာကြီးခဲ့ရတာပညာမတတ်ဘူးဘာမှလည်းမတတ်ဘူးအဲ့ဒီမှာမှဂျပန်ကိုတော်လာမယ်ဖက်စစ်ကိုတော်လာချမယ်ဘာညာဆိုလွတ်လိုက်တယ်မဆိုဘိုးကျောင်းဆန်းတို့ဘာလို့ပြည်သူရဲဘော်တွေဘာတွေအကုန်လုံးပေါ်လာတော့ပေါ်လာတဲ့ချိန်ကမှတခါတည်းဟာလွတ်လိုက်ရမယ်ဖက်စစ်တော်လာရေးဘာညာပေါ့ကွာလူလာဖို့ကြံစီရင်ကွဲအကျဉ်းမနီးနဲ့လင်းတဲ့ဆူရပြီအမှုကိုသုံးရပြီဥရေထုံးနဲ့အညီစေကံကြကြအာနာဖီဇံတပိတ်မောက်ရညီတွေးချင်းနှောလိုက်ချင်းမီတို့ဘာတွေလာလုံးကြီးနေရဲ့အလုတ်ကိုစက်ထုတ်လီပြီးဒေါ်လာမိုးရေးသူတွေးပြီးအသက်နဲ့လဲလို့ဆိုသားဝင်ပြီဆိုလူလူကရင်ဆိုင်တိုက်ပွဲဆင်နွှဲပြီးဗမာတမတော်ရဲဝရဲမင်းများအသိရှိပြီကြောက်ရင်လွဲတကယ်ရဲမမင်းဖြစ်ပြီ
လူငယ်တွေစိတ်ဓာတ်များဟာဟိုရုပ်ပေါ်မှာတီးအိမ်ရဲ့ချင်းကိုဘိုးမဲသုံးလို့တိုက်ကြပြီပြန်လူကအပေးလို့တော့တချို့ကမကြီးဟိုအဲ့ဒါတွေလွတ်လပ်ရေးတော့ကြံကြနှောင်နေသည်ဗမာမြေဘုံကိုသွေးတည်ရေးဖို့လိုပါပြီမတရားလည်းတို့မခံပြောက်ကြတတ်ဖွဲရံဒီဟာတွေးပါပဲရိုက်တယ်အောင်သိန်းတော့16 19လေဟာပညာသင်ဖို့ကိုသတိမရတော့ဘူးလွတ်လပ်ရေးဒါပဲအဲ့ဒီမှာပြည်သူရဲဘော်ကလည်းရဲဘော်တွေကိုအထင်ကြီးလိုက်တာတက်မတော်ကလည်းဒီတက်တဲ့မတော်တဲ့ကောင်တွေတကယ်ပြောတဲ့တက်မတော်ခုမတိတော့ဘူးဟုတ်လားအတကားနေငါဘာငါပြောတဲ့ဥစ္စာတေမမှုလှုပ်တာနဲ့ယာစုမှုဖြစ်ကုန်လိမ့်မယ်သွေးနေတာရဲ့ချွေးနေတာရဲ့စစ်တိုက်တဲ့နေရာဝဲအသက်ဆုံးညာလေးတော့တဲ့တဏှာလောက်ဆရာငယ်စားတော့ရာဝဲအစင်းလည်းခံကြတယ်ဇွဲတတိကုန်းနဲ့ရဲ့ဗမာတမတော်ကြီးကိုသာဝင်နေစွန့်စားတဲ့သူတွေရဲ့ကျေးဇူးကိုမျှော်တွေးလို့ဗမာသွေးကိုနှမပေးကြမှာတဲ့အဲ့တော့မှတယောက်ကရန်သူတွေကိုအသိနှက်နဲ့ရန်သူတွေကိုအသိနှက်နဲ့စေတနာရှိလုံးလို့ပါကွယ်ပူပြီးပြောဦးရဲ့ဟဲ့တို့ကြီးတော်ကြီးကိုဘာငါပေးမယ်ကောင်းဘူးလားယူမယ်ဗမာတိုင်းမှန်သားကြွယ်လစ်ပေါ်တိုင်းပြည်မာရကစစ်တီအပေါင်းကိုကောင်းမွန်စွာရဲ့ကြိုက်ထားလို့ရပေးလို့အင်မတန်ရေးယူတယ်အဲဒီလိုဗမာတမတော်ကိုပတတ်နိုင်တယ်လို့ကူပါကြဖို့နမူနာပြလို့ကျွန်တော်များဆိုပါခဲ့ဟာဝိဒါသိမ့်မောင်တို့ဆိုတတ်တဲ့ချင်းရဲဘော်တွေကမျက်ရည်ကြတဲ့ဂျူဘလီဟောမှာအဲ့တော့အောင်သိန်းတို့ကတမတော်သားစိတ်အားကြတယ်အဲ့ဒီမှာပါသွားလိုက်တဲ့ခါကျတော့ပြည်သူရဲဘော်နောက်ကြတော့ငါဆိုရှယ်လစ်ပါတီတဲ့ပါသွားတဲ့ခါကျတော့တော်တော်ကလည်းပါဘယုတ်ဒုက္ခပေါ့ဘာမှလည်းသိကြမို့ကိုယ်ကလည်းသိနာလည်းမို့တကယ်ကြတဲ့ခါကျဒီဘာမှအခြေခံပညာအတွေးကိုသိမရှိပဲနဲ့နိုင်ငံရေးတွေပါသွားတာတို့လိုကောင်းနေအဲ့ဒီအများကြီးပဲသူတိုင်းပြည်အဲ့လိုဖြစ်သွားတာဒီဗမာပြည်ကြီးမှာအစင်တန်းလို့ဉာဏ်ရမှုတွေဖြစ်ပေါ်နေတာဟာသေချာစွာစဉ်းစားလိုက်ရင်ပညာအခြေခံနဲ့လို့သာပါတီတွေကွဲပြားအလွယ်မှာဖြစ်ပေါ်နေတာဟာပညာမရှိလို့စိတ်နဲ့မမြင်ကြတာဝမ်းနည်းစရာယခုခေတ်ကြီးမှာတွေ့နေရတာကလေးငယ်များမှာဗစကားစပယ်ရာသတင်းစာလျှောက်သီးစီးပြရေကားရောင်းနေမိပဲတော့ဟာတကြော်ကြော်အော်ကားရောင်းနေရချမ်းရသမျှအမြတ်ကလေးများနဲ့ရောင်ရဲတင်နေပြောရွှင်ကပညာမရှိလို့အခုလိုဖြစ်ရတာဟာသူတိုင်းပြည်အဲ့လိုဖြစ်သွားတာရုပ်ပြကြလိုက်ချင်းအောင်သိန်းကတချင်းဆိုပြနေလေလို့ထင်လိမ့်မယ်ဒါပေမဲ့တမိုင်းကိုပြောနေတော့တချင်းနေဟုတ်ဘူးလားအဲ့လိုဟာတွေမှာငါပါတော့နောက်ဆုံးကရင်ကတော့ခုတန်ရေးပြစ်ကတော့ခု BCP ကလည်းသဝုံထအလံတွေကလည်းသဝုံထအဲ့လိုကြားထဲမှာကိုပြောတော့အောင်သိန်းကအဲ့ချက်မှာပါပြီးရက်ကန်နဲ့ပန်းနေကနေတော့ဖြစ်ပုံကိုပြောလိုက်အောင်မယ်ငါလည်းတမိုင်းနဲ့ပါရစ်တီနဲ့ဘာမှမသိပါဘူးကွာဘာမှလည်းအသုံးမကျပဲနဲ့ကွာသိလားဟိကောင်အဲ့တောင်ရင်းကြီးဖာသပလာမှာကစီဝဲမှုအမေဖာသပလာအဖွဲ့အစည်းမှာစီဝဲမှုဆိုတော့အထင်မကြီးနဲ့စီဝဲမှုကြီးရှိတယ်ငါအောက်ကခြာပရစီဘယ်အိမ်သွားလိုက်ဘယ်စာသွားပြလိုက်ဘယ်ရွာသွားဖိတ်ခေါ်အဲ့ဖိတ်လိုက်သွားပါအဲ့ဒါဟာဒါမှငါမဟုတ်လိုက်ပြီတိုင်းပြည်နဲ့လူမျိုးတွေအောင်သိန်းကကောင်းတော့ကောင်းမှာဘာကောင်းဆိုရှက်ဖို့ကောင်းတာမဟုတ်ဘူးဒါပေမဲ့အဲ့တုန်းကအောင်သိလို့ပြန်တနာတယ်ဒါမှတကယ်စိတ်နဲ့လုပ်ခဲ့တာပါအဲ့ဒီဥက္ကဋ္ဌကဘာလို့လဲဆိုတော့ဥအောင်တန်းဘယ်ဥအောင်တန်းဆိုဘိုးကျောင်းဆိုင်ရဲ့အကိုဥအောင်တန်းအဲ့ဒါသွားဖြစ်အဲ့ဒါဥအောင်တန်းရင်ပေါ့ကွာဥက္ကဋ္ဌကြီးလေငါစီလို့ကိုချက်ပရာစီ
ဟိုပြေးလိုက်ဒီပြေးလိုက်ဆိုရဲဆိုတာဖြာလေးခွေးမောက်ပေါ့ကွာအဲ့မှာပြေးတော့နောက်ကြတာအောင်ဒီမှာသမင်းစားသွားအဲ့မှာစားအဲ့ဝေါတိုင်းမိမဒေါခင်နှုတ်တယ်ငါမမနှုတ်လို့ခေါ်တယ်အဲ့ဒါသူ့အိမ်မှာပဲစားလိုက်သွားလိုက်ဒီလိုပဲနေရင်ကနေပြီးတော့ဘိုးကျောင်းဆန်းတို့လောက်ကြံမှုကြီးဖြစ်ပါလေရောအဲ့တော့ဦးအောင်တိုင်းအကိုအကြီးဆုံးဥပဝဲပါပါတယ်ညီဖြစ်တဲ့အောင်ဆန်းပါပါတယ်ဆိုတော့ဥပဝဲရဲ့ဇနီးကဒေါခင်စောတဲ့မင်းတို့ဒီဘာထဲမှာခုတည်းရှိပါလေဘာလို့ University Avenue ပေါ့နော်တက္ကသိုလ်ရေးတာလမ်းတော့ 51D အဲ့မှာတော့သူကသွားအောင်တယ်မင်းဒီမှာနေလိုက်တဲ့ဟာအမနေရတာဗောမဟာနုတို့နဲ့အဲ့လိုနေရအဲ့ဒါနောက်ကြတော့သူတို့နဲ့ရက်ကန်နဲ့ပိုင်းကကွာနိုင်ငံရေးတဲ့ဘယ်လိုလုပ်ပြီးတော့ပါသွားလိုက်တယ်မသိပါဘူးပါသွားရင်ကနေပြီးတော့မှငါဆိုရှယ်ပါတီတဲ့ရောက်ပြီးတော့မှခရိုင်စီယိုမှုတွေပါဖြစ်လိုက်သေးတယ်ဗျာမင်းပေါ်သေးသေးမလဲနဲတဲ့ခရိုင်ကြီးမဟုတ်ဘူးနောက်ဆုံးပဲကြတော့အဲ့မှာတရက်ကနေပြီးပြေးတဲ့ခါကျတော့အဲ့ရတရက်တော်တော့တိုင်းတစ်တော်တော့သိမ့်ပြပြီးကွန်မြူနစ်ပါတီကသိမ့်ပြပြီးဒီနေ့မနေ့တုန်းကဖြစ်လိုက်တဲ့တရဟာတမိုင်းကြီးတစ်ခုကိုပြောင်းလဲသွားပြီအမေသခင်တန်တွေ့မင်းကငါထောင်ထဲကကြားနေတာမှတ်မိတယ်အဲ့မှာပြောတဲ့ကကြတော့တောင်ကြီးပြန်ပြီးတော့ဘောဆိုအင်းစိန်ကတောင်သဘိုးလေးထက်ရောက်တော့ရန်ကုန်သွားလို့မရတော့တောင်ကြီးပြန်ပြီးတောင်ကြီးမှာရောက်လဲရောအဲ့မှာတင်းမှာငါနဲ့ခုနှစ်တန်းမှသူလေးကောင်ခွေးသားစီကင်ဆွဲကောင်မှာခွေးသားလို့ဆဲလိုက်အောင်ငယ်တဲ့တငယ်ချင်းမှတည်းမလဲဆဲတယ်ခွေးသားအဲ့မှာဟဲ့အောင်လေးတဲ့မင်းခဏလိုက်ခဲ့အောင်ကွာဆိုဟောပါဟောရောင်မေးနဲ့သူနဲ့မြင်းလေးနဲ့ပေါက်သွားပြီးတော့じゃခဏဆိုဖမ်းတာပါရောsorry ကွာငါကြည့်တော့တင်တော့မယ်နော်ဘာလို့အောက်ကသွေးကြလုံးတော့မှငါဖမ်းတော့ထောင်နဲ့ထည့်ထားတော့ဟာတော့ကျုံးနဲ့ဘာမှမသိညာမသိဒီကြံကလည်းကြကနေအဲ့ဒီမှာနေဦးမှာစိတ်ကတော်ညစ်လာလို့နောက်တော့ရင်းလို့ရဖြစ်တာမို့လဲဒီလိုပဲပေါ့အရှိပဲဘူးစီပြောလိုက်ပြန်တော့ဒါပဲအဲ့လိုနဲ့ပဲထောင်နေရှင်းဆိုပြီးနေကြရတာပေါ့ကွာနောက်ကြတော့ငါတရက်လွတ်မလို့တရက်လွတ်မလို့လေအဲ့မှာသခင်ကျော်သိန်းဆိုတာရှိတယ်သူကသခင်ကျော်သိန်းကသူ့ကိုဖမ်းမယ်ဆိုရေးပြီးတယ်သူကသခင်ကိုကလှင့်နေလေငါတာဘူးဥပလဲကောင်းအဲ့တော့သူကဖမ်းမယ်ဆိုရေးပြီးတော့သူကရွယ်အေးကြီးနဲ့ Burmese Economic Life ဆိုတာဘာမှစီးပွားရေးပြဿနာကအဲ့တော့တက္ကသိုလ်မှာပြဋ္ဌာန်းထားတဲ့ဘောဂဗေဒစာအုပ်ကြီးသူကအဲ့ဒါပါလာတယ်အဲ့တော့ထောင်ထဲရောက်လာတနေ့လူလိုနေလေနောက်ကြတော့မလွတ်တော့ငါသိညစ်လာပြီးတော့ဦးကျော်သိန်းလို့ကျွန်တော်အင်္ဂလိပ်စာသင်နေတယ်လို့အင်္ဂလိပ်ကွာတဲ့သင်တာပေါ်တယ်ဆိုတော့ဘာသာအောင်မှလည်းမရှိဘူးအဲ့မှာချိုတကူးဆွဲကလားရှိတယ်ဒီကောင်ကတငယ်ချင်းဒါမဲ့ကိုယ်တဲ့ငယ်တယ်ဒါမဲ့အဲ့ဆိုလိုက်ဆက်လိုက်မေးလို့ဘာညာအဲ့လိုနေတာကြောပါရဲ့အဲ့လိုကလားဒီကောင်ကဝါတာဟဲ့ကလားဒါပဲဟိုခေါ်တာကဟိုရိုးသေးဟဲ့ဟိတ်ကလားဒါပဲဟိတ်ကမင်းငါဓာတုစာအုပ်တော့ဝယ်စမ်းပါမလားစာအုပ်ဟိုကဝယ်လာပါတယ်အဲ့ဒီမှာသင်ရတာအဲ့ဒီဘုန်းတော်ကပြတဲ့ဒီပြင်းအင်္ဂလိပ်တော့လည်းမရှိဘူးအဲ့ဗမာစီးပွားရေးပြဿနာဆိုတော့ Burmese Economic Life ဆိုစာအုပ်ကြီးကထုတ်သင်ရတာဗျာသမီးပြောလိုက်အောင်ကမင်းရှိစရာသိကောင်းတယ်တချို့ကလည်းငါခုတည်းကအလို့ရနေတယ် many locomotives were destroyed by the British Army during the evacuation many locomotives ဆိုတာမီတာကောင်းတယ်မိသားကောင်းတော်များစွာကိုပြည်တိကျကဖြစ်ဖြစ်ခဲ့တယ်တဲ့သူတို့ဆုတ်ခါတဲ့ခါမှာတဲ့အဲ့တော့စစ်ကြီးပြီးတဲ့ခါကျဘလောက်လိုတယ်တန်လန်းကဘလောက်လိုဒါအတွက်ပြတာငါအဲ့ဒီစာကြောင်းတွေအင်္ဂလိပ်စာသင်ခဲ့ရတယ်ဘာမှမသိညာမှမကြီးနဲ့ကောင်မဟုတ်တကယ်ဖြစ်တာ their life a very another very life that there British Amplitude and BO မှာရှမ်းကိုပြည်နယ်ဟိုဒီဘက်ကဘကိုးရမရှားထဲမှာတဲ့လူမြင်လေးတစ်ခုကြီးအဲ့ဒီလူမြင်လေးကတဲ့သိမြေဩဇာကောင်းတယ်ဒါမျိုးတွေသင်ရတာငါဒုက္ခကိုရောက်တာဒါမဲ့ active specific ကိုအဲ့ဒါတက်ခဲ့တာနောက်ကြတော့အဲ့ထောင်မကြီးကရှိတော့အဲ့ဦးကျော်သိန်းကထောင်မကြီးကိုသွားတောင်းတယ်ဦးလောက်မောင်ကမိတိတိဖြစ်နေပြီထောင်မကြီးရဲ့ပေါ့သူ့သားတွေကလည်းရှိတော့သားတွေသမီးတွေတင်တဲ့ကလေးဆောင်များမရှိဘူးလားမောင်နဲ့အင်္ဂလိပ်စာသင်ကျင်းလို့ပါပေါ့ဆို
သူ့သားငယ်ဆုံးကစကဲကြီးဟာရောက်မရှိဘူးတဲ့ရှားကြည့်စမ်းပါစားကြည့်တဲ့ခါကျဘာတွေ့ဆိုပရိတိရိယကျတဲ့10ရန်တင်တဲ့စာအုပ်အဲ့ဒါပထမဆုံး10ရန်တင်တဲ့စာအုပ်နဲ့စတင်ရတယ် Although I was a full commander of the brigade, one was stage 2 and had every hole to be other. အလို့ရတာအဲ့ဒီမှာအင်္ဂလိပ်စာသင်တာသိစိတ်ဝင်စားစာသင်တယ်တကယ်ကိုနားထောင်တော့ခုကစပြီးအရေးကြီးတာပြောတော့မယ်အကောင်တွေအကောင်မတွေဟုတ်တကယ်ပြောတာချစ်လို့ပြောတာကြောင်းစရာလေအဲ့ဒီလိုလုပ်ပြီးတော့သင်လိုက်တဲ့ဥစ္စာတော့ဘယ်လောက်ချောင်ဆွဲလိုက်လဲဆိုအင်္ဂလိပ်စာကိုအိမ်မက်မက်တယ်စိတ်ချက်တစ်ချောင်းနဲ့တော့စိတ်အရွယ်ကအပြင်ကိုလဲရင်ပတ်ချင်တဲ့အရွယ်သူတို့ထောင်နဲ့ထည့်ထားတော့လွယ်လို့မရဘူးအရွယ်သမီးမိမတိတ်ပိုးခြင်းတဲ့အချိန်ထောင်နဲ့ထည့်ထားတော့အထက်ဆက်တော့မမြင်ရဘူးငါမအဲ့ဒါနဲ့ပဲမကွေးထောင်ပို့ရောမကွေးထောင်ကြတော့လူရများတော့သိသိချင်းများအဲ့မဒါတော့မှအဲ့ထောင်မကြီးရလေဗျာခုလေးငါစိတ်ထဲမကောင်းဘူးဒီလူကြီးမတွေ့တော့ဘူးအဲ့စာကလေးပြန်တောက်ထားလိုက်တယ်ခုနကဆယ်တန်းစာကလေးသူ့သားငယ်လုံးကြိုင်နေဟာထားတော့ပြန်တောက်လိုက်တော့ဟာတန်းနိုင်မှာတော့ထောင်ရောက်တဲ့ခါကျအဲ့မှာဦးတောင်းတင်ရှိသေးလားမသိဘူးသူက supply officer အဲ့ငါရဲ့ဒီခုနကပဲဦးကျော်စင်းရဲ့တငယ်ချင်းမို့အဲ့လူရတဲ့လူတစ်မျိုးဘယ်လိုလူမှန်းကိုမသိဗမာဝိတုကိုမဖတ်ဘူးအင်္ဂလိပ်ဝိတုပဲဖတ်တာဟာအဲ့လူရတဲ့တောင်းတင်ရတဲ့သူတို့ချင်းကတငယ်ချင်းတွေဆယ်တန်းတော့တောင်းတင်နဲ့မသိတဲ့တိုင်အောင်သိန်းကအင်္ဂလိပ်စာသိနေလို့ပေါ့ကွာဟာငါအင်္ဂလိပ်စာသိငါ့မှာစာအုပ်ကမရှိဘူးကွာတဲ့ဝိတုတွေဟောက်အမေမေလင်းနဲ့ဟိုကသူတို့ချင်းတငယ်ချင်းဆက်ကဆိုမင်းဝိတုကြီးတွေဒီကောင်းလေးသင်လို့ရမလားကွာသူကပြန်ရှာအောင်မယ်ဆိုတဲ့ခါကျရှာတော့မှဟိုးတစ်တယ်မှာကြိုးကြပိုးတော်နဲ့ကြိုက်တယ်မင်းခိုးတပီးပြန်ချိဆို1928ခုနှစ်ကဆယ်ရန်ပြထားခဲ့တဲ့စာအုပ်အဲ့ဒါလေးပါတော့အဲ့ဒါစစ်သင်ရတယ်နော်ငါဆယ်ရန်စာအုပ်ကြီးပဲနော်အဲ့ဒါနဲ့မကွေးထောင်မှာတကအဲ့ဒါတောင်လေးကောင်ပြန်ပို့တော့လူကမရတော့နောက်ဆုံးရပြေထောင်သွားဆိုပြေထောင်ပို့တော့ပြေထောင်မှာအကုန်လုံးသာရရတွေပါအကုန်လုံးဒီမှာစုပြီးတော့အကုန်လုံးတောင်လေးကတောင်လေးပေါ်တော့အကုန်လုံးစုနေပြေထောင်သူဖြစ်သွားတော့ပေါ့ပြေထောင်မှာသွားစုတာဆိုတော့အဲ့ဒီတော့ဘာသာဥဒုလာရတယ်ဆိုပြည်စနာတော့ဇင်တာသာဇင်နာအကျဉ်းသမားပေါ့အဲ့ဒါလေးလာရတယ်အဲ့မှာနည်းနည်းမှသိရတယ်နောက်ကြတော့တို့သေးထောင်ပို့ပြီရောဗျာဟာသေးထောင်ပို့သေးထောင်ကြတဲ့ခါကျငါအင်္ဂလိပ်စာတော်လေးရတယ်အဲ့ဒီမှာပြောအောင်မယ်နော်လောကမှာနော်ကံဆိုတာအဲ့ဒါပြောတာမိတိ you are not allowed to read another page of like thatဘဝမှာစာမျက်နှာကြောဖတ်လို့မရဘူးနော်နားလဲကောင်ကမဘောသူ့ဘိကလေးဆိုသူ့ပဲမင်းတို့လှမ်းပြောနေတာပြီးတော့ဘဝမှာစာမျက်နှာကြောဖတ်လို့မရဘူးဝိတုတုကိုစာမျက်နှာကြောဖတ်လို့ရမှာ but you are not allowed to read another page of life no အဲ့ဒါနဲ့သွားတဲ့ခါကျအဲ့ထောင်ထဲမှာဘယ်သူပါလာလဲဆိုအရာရှိကြီးအစုံမဲအဲ့ထဲမှာတယောက်ကထူးထူးခြားခြားငါနဲ့ရေသက်စုံပေါ်လာဆက်ရှိမင်းကြီးဥပ္ပယအဲ့ဥပ္ပယဆက်ရှိမင်းကြီးပေါ့ဟာသူက MABL ဟာ MABL တိတ်တော်ဥက္ကမောင်ကြီးနောက်ရဲမင်းကြီးဥပ္ပယဆိုလည်းပါတယ်ရဲမင်းကြီးဆိုဟိုမင်းကြီးဘုပေါ်တယ်ရဲခရိုင်ရဲဝင်လို့အဲ့တော့ငါဆရာကိုကျော်စင်းကပါပြောအောင်သိင်းနဲ့မင်းကအင်္ဂလိပ်စာတော်တက်လာပြီတဲ့ငါ့ကိုဆယ်တန်းသင်ပေးတဲ့ခုနပထမစတင်ပေးတဲ့ဆရာကမင်းကတော်တင်လာပြီတဲ့အဲ့တော့ဆရာနဲ့တပည့်ကနည်းနည်းကွာမတင်လို့ကောင်းတယ်ကွာအဲ့တော့ဟုတ်တယ်မင်းကငါတင်ရတာနည်းနည်းခက်သွားပြီတဲ့ဥက္ကမောင် AC အပ်ပြီမယ်ဥက္ကမောင် A က MABL ဟုတ်လား MA အောက်မလား BL ပြီးတော့ section မကြီးကောင်းလားပဲမဲထောင်ထဲမှာကျောင်းအပ်ပွဲလုပ်တယ်
မောင်တင်းကအင်္ဂလိပ်စာကျွန်တော်သင်ပြီးတယ်သူတော်လေးတက်ပါပြီတဲ့အဲ့တော့သူ့ကိုကျွန်တော်တင်တဲ့ဥစ္စာတဲ့အိုးမြင့်သွားပြီတဲ့အင်္ဂလိပ်စာသူ့ကိုတင်ပေးစမ်းပါတဲ့ဆိုတော့ဦးမောင်ကစဉ်းစားကြည့်တယ်တင်လို့ရမလားမရဘူးရန်ကဘယ်လိုအကောင်လဲပေါ့ရှားပါလေထောင်းလေးကိုလုပ်ပြရအဲ့တော့မှသူဖတ်နေတဲ့ဥစ္စာဘာလဲဆိုတော့ Days from Shakespeare Shakespeare ရဲ့ Days ကိုစကားပြေးနဲ့ပြန်ရေးထားတာဒီတို့ဆယ်တန်းမှာပြထားတာမဟုတ်ဘူးကဘာမှာကိုသိနာမည်ကြီးတယ်စကားပြေးနဲ့ပြန်ရေးတဲ့အခါမှာမူလပြတ်တဲ့ရတ္တပေါအောင်ရေးနေမယ်လို့နာမည်ကြီးတယ်ရှားစမီဒီလမ်ဆိုကဘာကျော်မိမကြီးရဲ့စာအုပ်အဲ့ဒီမှာသူက the tempest ပထမဆုံးဝတ္ထုဖတ်ကြည့်တာနဲ့ငါပြန်ပြောဆိုအဲ့ဒီမှာတစ်လုံးလားနှလုံးလားမသိဘူးအဲ့ဒါ vocabulary ငါမသိဘူးဒီနှလုံးတော့ကျွန်တော်မသိဘူးပေါ့အေးဟုတ်တယ်အဲ့ဒါဘာပဲပြီးတော့ငါပြန်ပြောရပါတယ်အဲ့ဒါနဲ့သင်တာအဲ့ဒီမှာနေတော့ထောင်ထဲမှာဆိုတာဒီတိုင်းကိုဖဲဝိုင်းရှိတယ်ကွာအဲ့တော့မင်းတို့လိုဟိုပြတ်ခိမို့တပည့်တမှုဖြစ်အပြင်းပြရိုက်ကြတာတပည့်တန်းတမှုပါညာအဲ့လိုငါတနေ့ကျတော့ဒီဘက်မှာထိုင်နေဒါမှငါကြွားနေတာနော်ဒါမှငါကြွားတာဟာအကြောင်းမဲ့မဟုတ်ဆိုမင်းတို့မှန်းလို့ရပါတယ်အဲ့ဒီမှာငါ English Digest ဆိုစာအဲ့ခုနကပြောတဲ့ဘာလို့ဟိုလားတရက်ထောင်ရောက်တဲ့ခါကျတော့ B class မှာပေးတဲ့စာကြည့်တဲ့ကိုသုံးခွင့်ရတယ်အဲ့တော့အဲ့မှာထုတ်တော့အဲ့မှာ English Digest ဆိုပါတယ်အဲ့မှာဘာဆိုဆောင်းပါလေးဆို Trans of Burma ဗမာပြည်လို့ရှိကရင်များဆိုတဲ့အကြောင်းကိုပါလာတော့အဲ့ဒီမှာကရင်တွေကိုပေါ့ဟာလေအင်္ဂလိပ်ရဲ့အပေါ်မှာသစ္စာရှိတဲ့အကြောင်းပါလေရေးထားတယ်ပေါ့ကွာထားလိုက်ပါတော့အကြောင်းအရာတွေကမပြောတော့ပါဘူးအဲ့တော့ငါကရင်ရတဲ့သဘုံထားနေချင်းအဲ့မှာမျိုးအဲ့မှာကိုကျော်စင်းကငါဆရာကိုမူရင်းဆရာကိုကျော်စင်းကဖဲဝိုင်းထဲမှာထိုင်လို့ဥပအေးကလည်းအဲ့မှာထိုင်လို့ခုနရဲမင်းရဲပါရဲဝန်ပေါ့ခရင်ရဲဝန်ထိုင်တော့ငါကိုကျော်စင်းတို့ကဖဲထုတ်ခရီးကနေဘာလဲကွာဒီမဲ့နားထောင်ဆိုတော့ငါအဲ့တိုင်းကျက်ဆရာဟောဖတ်ပြန်နေပြီးတော့မှပြီးသွားတယ်အဲ့ဒါကြောင့်ဖြစ်တာဗျာနာမည်အဲ့တော့ကဖဲကင်ပြီးတော့နေတဲ့ခုနကပြတဲ့ခရံရဲဝန်ဥပအေးကဖဲချက်ခရီးကိုင်းနေတာလှည့်ပြီးတော့နောက်ကြည့်မဟုတ်သေးပြီအဲ့ဒါပါတော့ဟာငါလန့်တော့သူရှိတယ်လေငါလည်းကခွေးဟောခွေးပြည့်တဲ့ဒုက္ခရှိတဲ့ကောက်တော့လန့်ဟာဟုတ်တယ်ဘာလို့လဲဆိုဟို English Digest ပါလို့တရားလေးပြရတယ်မင်းကတော့အမျက်ဆက်ဆုံးမှာပဲကွာငါရှိတယ်မင်းတို့တင်းသွားတာခု၄လလောက်ပဲရှိတယ်မင်းက Digest ပတ်နေပြီနော်ဟမ်မင်းတို့ပြောချင်တာဘဝဆိုပါလေပြောစမ်းဘဝဆိုပါမသိဘူးကသိတယ်ခုပြောစမ်းတပည့်ပြောစမ်းဘဝဆိုပါတော့ဟာ if you don't ask me I know but if you ask me I don't know မမေးရင်သိတယ်မေးရင်မသိတော့ခါအဲ့ဒါမဟုတ်ဘူးလားတပည့်မွေးမလာလို့ရှိရင်ဘဝဖြစ်မလားမွေးရဥဝဲခောက်သေးသွားပြီရှိတော့အသေးလေးမွေးလာဘာမှဖြစ်ဘူးမင်းအသက်ဘယ်လောက်ရှိလဲထားပါတော့35ဖြစ်မယ်45ဖြစ်မယ်ငါ85အဲ့ဒါအချိန်မဟုတ်လားအချိန်မပါဘဲနဲ့ဘဝဖွဲ့လို့ရလား Life is made up of time ဘဝဆိုတာအချိန်နဲ့ဖွဲ့ထားတာမင်းဘဝကိုတန်ဖိုးလို့ရှိရင်တန်ဖိုးထားရင်အချိန်ကိုတန်ဖိုးထားပါမင်းအချိန်ကိုဘယ်လောက်တန်ဖိုးထားဘူးလဲငါသူများဖမ်းလို့ထောင်ထဲရောက်သွားတဲ့4-5 လပြီလွတ်လိုက်တဲ့အချိန်ဟာငါဘဝကြီးတစ်ခုပြောင်းသွားတယ်အဲ့ဒီအချိန်ပဲနားလေလားအကောင်လေးတွေကောင်မလေးသတိထားအဲ့ဒီကတင်လိုက်တဲ့ဥစ္စာဘယ်လောက်ဖြစ်သွားလဲကျွန်တော်ဒီမှာအပြင်ထောင်ကိုဖောက်ပြီးထွက်ပြေးတာအောင်တင်းတတိမဆိုးဘူးခုကြတော့မကောင်းတော့ဘဝမှာကြီးလာလေတတိနဲလေးပဲငယ်ငယ်မှာကိုတ
တတိကောင်းတော့ကြီးလိုက်တတိမကောင်းတော့တဏှာ16လဲနဲ့မိစ္ဆရာကြီးလေးလုံးကြားတဲ့ကနေထွက်ခဲ့တဲ့အောင်သိန်းတော်ပေါ်သေးသေးမဖြစ်တဲ့ထွက်ပြေးကြတာရောက်တယ်လွတ်တယ်ထားလိုက်တော့မပြောဘူးအဲ့ဒီထောင်ကပြေးလိုက်ခါကျဘယ်ရောက်သွားလဲဆိုရေတံချောင်းရောက်သွားတယ်အဲ့တော့ရေတံချောင်းကအစိုးရသိမ်းထားတာအဲ့ဒီရေတံချောင်းတော့ကအဲ့ဒီကအမေရိကန်ဘောင်းမီစစ်ဘောင်းမီကြီးဝယ်လိုက်တယ်အဲ့ဒီစစ်ဘောင်းမီက30လောက်ပဲပေးရတယ်အဲ့တော့17ကျပ်လောက်10လောက်ပဲပေးရတယ်ညာဘက်ကပေါင်မှာအိတ်ကြီးတအိတ်ဘယ်ဘက်ကအိတ်ကလေးတိတ်ပေါင်မှာနောက်ကအိတ်ပြီးတော့ဘေးအိတ်ဒီအများကြီးပဲစစ်တပ်ကိုညာဘက်ကအိတ်ကတော်တော်ကြီးတော့ညာဘက်ပေါင်မောကအိတ်ကကြီးတော့ဝိထုစာအုပ်ထည့်လို့ရတယ်အဲ့ဒီမှာ Michael West ရဲ့ dictionary ထည့်ထားတယ်အောင်သိအဲ့ဒီနည်းနဲ့လုပ်ခဲ့တာနောက်ဆုံးပိတ်ကြတော့ဆယ်ရန်အောင်တယ်တခါပဲဖြစ်တော့အလေရမြတ်ဆရာဖြစ်တယ်ဘုရားကောလိတက်တယ်ကြားတော့မယ်နော်တမီးကြားပြရတယ်အဲ့ဒီနေ့ second year ရောက်တဲ့ခါကျတော့ Mr. Chan Su ဆိုတာတရုတ်မကြီးဟောင်ကောင်ပေါက်ဒါမှအမေရိကန်မှာဖွေးရတဲ့မိမကြီးဗမာလိုတလုံးမှမတောင်တရုတ်မကြီးအင်္ဂလိပ်စာဌာနဒီနေ့မှရောက်တဲ့ခါကျ second test ပြီးတယ်ပြီးမှ answer paper တွေပဲသူစစ်ပြီး Roman 161ပေါ့ဆိုတဲ့ present man ငါပြောရှိပါတယ်ပေါ့ the best answer you made ဟာအကောင်းဆုံးပဲအတန်းနဲ့ချင်းမလားတက္ကသိုလ်မှာအဲ့ဒါမျိုးဟာသိရှိခဲ့တယ်ဒါမင်းတို့သိဖို့နောက်ကြတော့ debate in English ခေါ်တယ်အင်္ဂလိပ်လိုစကားလိုပဲလုပ်တဲ့အခါမှာငါ best speaker ရခဲ့တယ်နော်မယ်ထောင်နဲ့တင်ခဲ့တဲ့အကောင်အဲ့ဒီအရင်ကဟာပြောလိုက်အောင်မယ်နည်းနည်းသိကနော်ပြောတဲ့သဘောမျိုးမထင်ပါနဲ့နော်အဲ့ဒီဦးအောင်တန်းကဘိုးရောင်ဆန်းတို့လောက်ကြံခါတော့သွားတယ်ဆိုတော့မှတ်မိလားပြောခဲ့တယ်နော်အဲ့မှာရန်ကုန်ပါသွားသေးတာပါသွားသေးတဲ့ခါကျဦးအောင်တန်းရဲ့မိန်းမဒေါခင်နုလေငါမမနုလို့ခေါ်လို့ရှိတယ်အဲ့ဒီသူတို့ရဲ့ညီမအငယ်ဆုံးတယောက်ရှိတယ်ဇလတ်တင်နဲ့ခုတော့သေးသွားရှာပါပြီငါမလှလို့ခေါ်တယ်သူ့တကယ်ကြီးကမခင်လှတယ်သူကဘီဒီသူကအဲစီဘိုင်ကိုဖေးတက်တယ်အဲ့တော့စနေနေ့ကြာလို့ရှိရင်သွားပြီးတော့ငါခေါ်ရတယ်ခေါ်တယ်ဆိုတာ driver ရှိပါတယ်ကိုစိန်ဖေးတဲ့သူနဲ့သွားသူက driver ကားနဲ့ရနေဒါပေမဲ့ငါအဲ့မှာသွားပါလာတဲ့ဆောက်အဲ့အခန်းထဲမှာတော့သင်လာခေါ်ပြီးကားရောက်နေလို့ပြောပြပါစနေနေ့လားတနေ့နေ့တနေ့လို့ပြောရပါရနေအိမ်မှာစားတော့ပြီးတော့ညနေရက်မှပြန်ပို့ရတယ်ဒါသူတို့အဲ့တော့လည်းကျောင်းသားနည်းတယ်ကွာတော့မများဘူးအဲ့ဒီမှာနေတော့အဲ့မမလှဆိုတာရေနောက်ကမခင်လှဆိုတာသူမခင်လှကိုလည်းမလှပဲငါခေါ်တယ်သူကဘီရီယာသူတို့တငယ်ချင်းမို့လို့တော့ခေါ်တာအဲ့ဘီရီသွားဆိုတော့ဘီရီမှာရှိတဲ့ TTC ခေါ်တာပေါ့ကွာအဲ့အခန်းကဥပကျေကပကြီးဥပကျေတိတ်ကောင်းတဲ့အဲ့ခန်းကြီးသူ့ကိုဆွဲထားတာငါအဲ့ဒါပကြီးဝါသနာပါဘူးလေဝါသနာကြိုက်တယ်အဲ့မှာကြည့်နေတော့သမီးပြောအောင်မနော်ပါလာလေအဲ့ကန်းလေကျောင်းသူတွေနဲ့ကျောင်းသူတွေလာတွေ့ကြဟိုဘက်ကျောင်းသားလေးတွေလာတွေ့သူတို့စကားပြောရပြီးကြတချို့လည်းနှစ်ယောက်တော့သူတို့ပြောတယောက်သူလည်းနှစ်ယောက်တည်းသူတို့ပြောပေါ့တခါလေအင်းရဘက်ကိုအတွဲဖြစ်လေဖြစ်ရင်အင်းရဘက်ထွက်တော့ပေါ့အဲ့လိုဖြစ်နေတော့လာပြီးတွေ့တဲ့အချိန်မှာမပြောအောင်မှာကြည့်ရတော့အကုန်လုံးဆရမ်းအောင်မိတာကြီးလေတက္ကသိုလ်ကျောင်းသားတွေလေငါဒီနေရာကိုဘယ်တော့မှမရောက်နိုင်တော့ပါလားသမီးရဲ့ငါမျက်ရည်ဝဲလာတကယ်ပြောတာဖျားစုပါဒီအဲ့တဲ့ဖြစ်ခဲ့တယ်ပြီးတော့ငါလှက်အဲ့ဒီလိုအောင်လင်းနောက်ကြတော့အဲ့တက္ကသိုလ်မှာဆရာပြန်ဖြစ်လာမဟာဝိဇ္ဇာဂုံလူနဲ့ပြောချင်တာကမင်းဘယ်တော့မှမျောလေးကိုမလျှော့ပါနဲ့
တခုတည်းရှိရမင်းဘဝဆိုတာအချိန်နဲ့ဖွဲ့စည်းထားတယ်မင်းဘဝကိုတန်ဖိုးလို့ရှိရင်အချိန်ကိုတန်ဖိုးထားပါတာမင်းအချိန်ကိုတန်ဖိုးမထားလို့ရှိရင်ဘဝတွေလကားဘဝ7 နာရီတော့ခွဲတော့မယ်ဟမ်နည်းနည်းပြောမလားရှားလားဟုတ်ရပါတယ်စွတ်အော်ပြီးတော့ကြာကြာတော့မှဟိုမိမတယောက်လို့ဘုန်းကြီးကတရားမချနိုင်ဘူးမချနိုင်ရင်ကလေးရင်နဲ့ဒီကွင်းနဲ့အိတ်နဲ့ကလေးကိုစိတ်ဆွဲဆိုသေချင်းစိုးတိတ်နစ်ဖေရကိုရတိတရားမချသေးဘူးပေါ့မျိုးတော့မလုံးနဲ့အဲ့တော့ဒီလူကနိုင်ငံရေးလောကထဲမှာတော့ကျင်လဲခဲ့တယ်ကားရတယ်ပေါ့ငယ်ပေါ့ကွာအဲ့မှာကျင်လဲတဲ့ခါကျတော့ကားမတ်ရဲ့သင်္นานနေလေလင်းနေစဉ်ကားမတ်ဟုတ်လားSocialism, communism, ဒါတွေသင်္นานနေရလဲတက်ခဲ့ရသေးတယ်ကအဲ့ဒီသင်္นานထဲမှာရှိတဲ့အထက်ထဲမှာမင်းတို့အကောင်တွေမှတ်ထားငါပြောမှာခုတည်းချီတချို့အရင်ငါမယုံပါဘူးခုမလက်ခံဒါမှတချို့အရင်တိတ်ကြိုက်တယ်ခုတည်းချီအဲ့ဒါပါလဲဆိုတဘာဝအပေါင်းလုတ်အားညီမြချင်းတန်ဖို့ပဲso nature plus labor power is equal to value equation ကိန်းနိုင်လေးမြည်ဘာဝအပေါင်းလုတ်အားညီမြချင်းတန်ဖို့ပြန်ပြောတာတဘာဝအပေါင်းလုတ်အားညီမြချင်းတန်ဖို့တဲ့မင်းတဘာဝဟာဥမာကိုမြေကြီးအောင်မှာမယ်ဒီနေရာမြေကြီးအောင်မှာရင်နာမရှိဘူးထင်လားရှိရင်ရှိနိုင်တယ်ကျောက်တော်ဗရမများမရှိဘူးပြောနိုင်လားရှိနိုင်တယ်ဒါမှသူ့ဘာသူရှိနေပါတန်ဖိုးရှိတယ်အဲ့ဒီရင်နာအဲ့ကျောက်တော်ဗရမင်းဖော်ထုတ်လိုက်လို့ရှိရင်တန်ဖိုးရှိတာဘာပေါက်ထားလဲလောက်အားပေါက်တာအခုမင်းခေါင်းကရေမိုးရတယ်ရေရတယ်ဒါမှအဲ့ဒီရေတန်ဖိုးမရှိဘူးလားရှိတယ်ဒါမှအဲ့ဒီရေပြင်းနေလို့မှတယောက်ကခန္ဓာခွက်တဲ့တက်လာလို့ချင်းသူကတမိုးတက်ဘာလို့လောကဝင်သွားလို့ဟုတ်လားအဲ့တော့ခုငါစကားပြောနေဘာနဲ့ပြောနေလေနဲ့ပြောနေတာမင်းလေပတ်စံပေးရတာအလကားရနေတာဒါမဲ့ခုပြောတဲ့ခါကျထွက်လာလေပါရလားဥမာဟိုနားမှာရွှွန့်ရှိတယ်ဟိုဘက်လေခွက်ထဲမှာရွှွန့်နေရှိတယ်အဲ့ပဲရွှွန့်နေသွားယူရသားပဲအဲ့ရွှွန့်ကိုမင်းဒီတိုင်းထားရဒီတိုင်းပေါ့ဘာမှတန်မိုးမရှိဘူးမင်းလောက်စာလုံးလိုက်ရင်ဘာဖြစ်လဲတရားဟိုပင်300လောက်ဖြစ်ဖြစ်ပဲလက်စလုံးတရားဟိုလေဟုတ်လားအဲ့တော့သူကပြောတယ်ဆိုတာဘာအပေါင်းလုံအားညီမြချင်းတက်ပေါ့လေအလကားရတယ်ခုခါအသက်ရှူနေမင်းတို့အသက်ရှူနေပိုက်ဆံပေးရတာဒါမှအလကားရတယ်ဆိုတော့မင်းဆိုင်ကယ်ကိုသွားလေထွေးလို့ဝါလျှော့သွားပြီးတော့ပြတာခင်ဗျားဗျာကျုပ်ပေးစမ်းမလို့ခင်ဗျားအလကားလေပဲအလကားရတယ်ဆိုပါရိုက်တော့မှာဟုတ်ဘူးလားဘာပေါင်းတာဒါကြောင့်မလို့တဲ့ဓာတ်ထောင်တဘာဝအပေါင်းလုံအားညီပြန်ရစ်တယ်မို့တဲ့အဲ့ဒီမှာတဘာဝဒီအလကားရတယ်ဒါကြောင့်တဘာဝကိုဖြုတ်ချလိုက်လို့ရှိရင်လုံအားညီပြန်ရစ်တယ်မို့တဲ့ဒါကြောင့်အဲ့ဒီတမိုးအလုံးလုံးသူတာလည်းရလိုက်တယ်အဲ့ဒါဆိုရှယ်လစ်တော်ကြီးရဲ့ပထမဆုံးပေါ်ခဲ့တဲ့အခြေခံ equation ကြီးအဲ့ဒါပဲဗျာနားလည်လားကိုပြောတာနောက်တစ်ခါဟိုမှာခေါင်းလောက်ဆုံးလုံးနေလောက်ဆုံးမလုံးဘူးတဲ့ကဲမင်းအုပ်ဖို့လို့ရင်ဥသိကြီးသွားပြီဟုတ်လားမင်းအဲ့အုပ်ဖို့မှာကနုတ်ထက်လိုက်ရင်ဥသိကြီးသွားပြီသဘောကလေးပါပေါ်တာ higher the valueလူအားဝင်လေတမိုးကြီးလေဒါကြောင့်လောကတိလန်တမိုးဒါမဲ့ community တော်လှန်ရေးလုပ်တဲ့ခါတည်းမှာငါသိတဲ့ပြောတဲ့ဥစ္စာမင်းတို့လက်ခံခြင်းခံမခံခြင်းလေးငါပြောတဲ့ဥစ္စာသူတို့ short တွက်တဲ့ဥစ္စာအရေးရှင်တွေကို
ဘေးချိတ်ပြီးတော့တယ်ဒါမှအရေးရှိနေအုပ်လို့တော့ရှော့တွက်တယ်အဲ့ဒါကြောင့်ကွန်မြူနစ်ဝါဒနည်းနည်းရင်းရိုင်သွားတာအခုဘီဂိတ်လေမင်းတို့ကြားဦးမှာပေါ့ကွန်ပျူတာမှာ Windows တွေပါလို့ဘီဂိတ်တန်းချီချမ်းသာတာဟာလို့သူပေါက်ပြားပေါက်နေတာမှမဟုတ်ဘူးစဉ်းစားတာဟုတ်လားပြောချင်တာအရင်ပြောမယ်ဒီဟာကိုထားလိုက်တော့သဘာဝအပေါင်းလို့ဟာညီမချင်းတမို့ဟုတ်လားကောင်းပြီမင်းမွေးတော့ကဘာပါတော့သူပဲငါမွေးတော့ကဘာဘူးသူပဲရွှေလင်မနဲ့အချင်းစေးဘေးမွေးတဲ့မင်းတွေစုဝရိများမှာတဲ့ရွေဖွာလို့တရားမင်းနဲ့ကိုပြန်ရင်သူတင်းလဲပဲလူခြေပြင်အောက်ပါအုပ်ဖို့ကတော့နဲ့စနုံးတော်ကိုမျိုးသူမြေပြင်သားမှာကုပြည့်ချက်နဲ့ဗတ်စုံနဲ့မွေထုတ်လိုက်သူတင်းလဲပဲလူဟိုရင်းဒီရင်ဘယ်သူမှနှခါအဖို့မပါလာသူခြေနှချောင်းလက်နှချောင်းခေါင်းလေးအလဲမှာပြူဘယ်သူပဲဘယ်ပါပဲလူတွေကဆွဲထုတ်လိုက်တဲ့လူတိုက်ပြည်နိုင်ငံတော်ကိုအုပ်ချုပ်သူဘယင်ကကြီးလဲကျုပ်လိုလူအာလုံးဒုလူထားပါခမရလဲလူခမရတူမှဖျားမထူပါအင်္ဂိပူလန်ဂျမ်မရုရှားလူဘယင်ကကြီးလဲခမရလူကျုပ်လိုလူမွေးစဉ်ခါအလုံးအတူတူဒီနိုင်ငံနဲ့အတူတူပဲမွေးတော့ကမင်းဒီတိုင်းပဲဒါမဲ့ငါကိုငါလှုပ်အားတော်သွင်းထားတယ်ဒါကြောင့်ငါအမေဖြစ်လာတာမင်းကိုမင်းဘယ်လောက်သွင်းတယ်လဲဟာဒီနေ့ငါပြောချင်တဲ့ point နဲ့ဒါပဲမင်းကိုမင်းဘယ်လောက်လှုပ်အားသွင်းထားတယ်မင်းအချိန်ကိုဘယ်လောက်သုံးထားတယ်လဲတံပိုးရှိရှိမင်းအချိန်ကိုဘယ်လောက်သုံးချတယ်မင်းကိုမင်းဘယ်လောက်လှုပ်အားသွင်းထားတယ်လှုပ်အားသွင်းသလောက်တံပိုးရှိမှာပဲဒါပဲကောင်းလေးတွေတတိရှိပါဘဝကိုစိန်ခေါ်ပြစ်သမှာငါကိုငါလှုပ်အားသွင်းပြင်မယ်ဆိုမလှုပ်သမှာကိုခိုင်းရတယ်သူများခိုင်းမှလှုပ်လို့ရှိရင်ကြုံခေါ်တယ်ကွာကိုခိုင်းမှတခင်စိတ်နားလေလားယောက်ျားကွာကောင်မလေးကယောက်ျားဆိုဆရာသူ့ကောင်လေးတွေပဲပြောမိန်းမရောမိန်းမပေါ့မိန်းမတွေရဲ့တတိကောင်မမပြောနဲ့ငါရှိတယ်ပြောမိန်းမတွေရဲ့အစားကိုကလေးမိုးဝင်တာတခုတည်းနဲ့ငါဆလံပြည့်တယ်ဟာလွယ်တာမဟုတ်ဘူးကလေးမိုးကိုငါမမိုးဘူးဆက်သွားတော့မယ်နော်ခု7ခွဲသွားပြီကိုကြီးရောပါလိမ့်မယ်သိတယ်လည်းသိတယ်အဲ့တော့ဒီနေ့ရောက်လာတယ်တော်လေးတော်မလေးကောင်းကြီးဟုတ်ကဲ့ဆက်လို့တော့ဒီနေ့စီတယ်ပါနော်အဲ့ဒီလိုအားဖြင့်ပြောရတာတို့မဟာဒုက္ခကြောင့်ဒီရမယ်ဒီရတော့ဖြစ်တယ်ဒီလိုပါဒီလိုဖြစ်လို့တယ်နေလိမ့်မယ်ဝါကိုဒုက္ခဆိုရင်အဲ့ဒုက္ခမှာရေးတယ်သင်ဖို့နေတာသင်မှုရတာအဲ့ဒုက္ခဖြစ်တယ်အဲ့ဇာရေးတဲ့အတန်ကိုသင်ရရမှာပေါ့အဲ့ဒါမှဒီလိုလေးဖြစ်တော့ငါမင်းကတော့ပဲအရှင်ဟောပါလားပါဗျာဆိုမင်းလည်းတက်ဟာအဲ့ဒါသိရတယ်ဒုက္ခနဲ့ဇာရေးပြီးတော့ကိုမဲကြရတော့တရားကြရတော့အဲ့လိုလေမာရဘောမှာသတ္တဝါပဲဆိုတော့သူကတရားကိုသုံးပြခဲ့တယ်ဒီပြမာလေးဟာနောက်တော့သူ့ဘောမပဲလို့ဖြစ်တော့သူကတိတာတော့သိတယ်လေယာသူ့သိတဲ့ဒါလေးရကိုနည်းနည်းတော့သူ့မလို့လာသူ့ကိုရုံးတယ်ဘယ်တော့လဲတော့အဲ့မှာမလို့တော့လောဘထားပေါ့ဒီထားရဲ့
full. Whoever they are the they are actually they are similarly good. To the other, similarly good. Who will they have? Kathy and Nova. Nika, they will be aware. Some of them are Guru Narayan Station to Nabu Vidan. So, there was here, they are one is also Catholic, legally a guardian of Catholic. I don't know, Konya, Sio, Korea, Lukado, Jambo, Florida, Korea, Korea. They will be a child. Then we have things to the body of the Ramo. I don't see my brother. Here in the Nario, the Nano, the Luna, who only and I who is something like that. They are very young. You know, the case are that's why you Lieutenant and General that was very low. You got Lieutenant and General that's a boat. Any giving my big diary. Anyway, what's about? We have a book we give up young. You can tell it, this is the best one. Any value without the I don't know. Where we are here. I just saw that guy. Yeah, we are here. Here are over. I said, yeah. Everything I say, she died. Then she went. Said, but there's a matter. We have a problem with the old. Now it's possible. Yeah, it's probably strong. And this is the look for it. But I don't do that. Where is it going to I was glad to do not so much over. I used to do pretty daddy, very similar. So they were fishy there, from fishy there. I think we have a story, not go to the general, down, who be the man, you know, still be the man, don't tell them. You know, the devil. You create something. I don't know, people that. Put it to some people, whatever. People at the one. And go away. Give me a bag of it. Don't call me. Give me a phone call before. The dinner is about some kind of. The dinner is your way, but it's not very good. Give me a I don't know this. Then I'm going to come up for them. So, leave us. So that I can figure out and I don't even got my phone. Hello, what about you? Nagami, no, not so I have to wait. Love funny, better say or whatever. See, I do it. Siana is from Ram of here. Come on. Similarly, when I like it, 2,000, clear I am the Roman story. Similarly, Guru, say, will you see my big and Tomana for it? The army is similar of people, not the way. Not I would cut them and finish it. Who would not hear? Somebody would not want to. You are very well, Pariburia from Tangira, some of them. Pariburia, maybe within a year. If you are definitely 2 years and you start it. They are the Maribu. A very serious about it. I mean, I'm seriously, the other talk of where, told me, no? Everything must be there. In the river, we have to come to a amazing from the world. Hey, who is it? Corona, who is it? I have to make it. Hey, menu. If I say talking, come on in. How this? This is where how this. No? Mahawita, how we go? Give them a
အဲ့တော့မင်းတို့ကမှရှိလူငယ်တွေလည်းကိုယ့်ဘဝကိုယ့်ချိန်ကိုတန်ဖိုးရှိအောင်သုံးသပ်ထားတဲ့အဖြစ်စိတ်မရှိတဲ့ဒီညမှာမြောက်ဘက်လိုကြရောက်နေတယ်စိတ်ရှိတဲ့ငါတို့ဟာကမ္ဘာ့ကိုအမကကမ္ဘာ့ကိုအပ္ပအထောက်ဘဝတက်ကိုတော့အဲ့ဒါအောင်မြင်ရမယ်ဆိုတဲ့စိတ်နဲ့ကြိုးစားကြရမှာလို့ပြောဒီလိုဆိုတာ